ဆရာဦးဝင်းကြီးရဲ့လူပိုဝိတ္ထုစာအုပ်ကိုဖတ်ပြတင်ဆက်ပေးမှာဖြစ်ပါတယ်။အခန်း1ပုံမြင်နေဆိုတာအမဲရှိနေကြတာပါ။ဘာမိုရန်မှာလူတွေကသူတို့မလိုလားတဲ့သူတယောက်ကြောင်းတီးတိုးပြောခဲ့ကြပါတယ်။ဆိုကြပါစို့လွန်လေပြီးတော့အခါကဘယင်မတယောက်ကြောင်းသူကဝမ်းနဲ့ကြေကွဲလွန်းလို့သူ့ကိုယ်သူဘာမိုရယ်ရဲတိုက်ထဲမှာတကားပိတ်နေထိုင်ပြီးတော့ဘယ်တော့မှပြန်ထွက်မလာတော့ဘူးလေ။အဲ့ဒါကိုဝင်းကြီးချုပ်ဟောင်းတယောက်ကတဘာဝမကြတဲ့နေရာနဲ့လုံးဝကိုယိုကာရနိုင်သောနေရာလို့သမုတ်ခဲ့ပါတယ်။ဒီအကြောင်းကိုကျွန်တော်ကအချိန်တော်တော်နောက်ကျပြီးမှသိရတာပါ။ကျွန်တော်အတွက်တော့ဘာမိုရယ်ဆိုတာတကယ့်အေးချမ်းတဲ့ပုံဖြစ်ပါတယ်။ဒစ္စနီကဘာနဲ့သီးနှံဆိုင်ကင်းနေကြမှာရှိပါတယ်။အဲ့ဒီကာလတွေတုန်းကငါးမြတောပြစ်ထွက်တောင်ပေါ်တက်လိုက်ဆင်းလိုက်လုပ်နေတာဆိုတော့ပိတ်ထားတဲ့ရေတိုက်ကြီးကိုလည်းသတိမထားမိပါဘူး။ကျွန်တော်ဆိုလိုတာကအဲ့မှာကျွန်တော်ပျော်နေခဲ့ပါတယ်။ပြောရမယ်ဆိုရင်ဘာမိုရဲမှာနေခဲ့တဲ့1998ခုနှစ်ဩဂတ်လ30ရက်နေ့လောက်ပျော်တဲ့နေ့ကျွန်တော်ဘဝမှာမရှိခဲ့ပါဘူး။ကျွန်တော်တို့ကရေတိုက်မှာရက်တစ်ပတ်တစ်ပတ်နေပြီးပါပြီ။နောက်ထပ်နေဦးမယ်လို့လည်းစိတ်ကူးရှိပါတယ်။အရင်အရင်နှစ်တရာလိုပဲပေါ့။နှစ်ပတ်လောက်နေလိုက်ရင်ຫນွေရောက်တော့မှာပါ။ဖွားဖွားလေးဘာမိုရဲကိုရှောင်နေတယ်။ထုံးစံတိုင်းຫນွေဆိုရင်ဖွားဖွားဒီမှာနေနေကြပါပို့ဖို့ဝီလီနဲ့ပါတို့လည်းပါကြတယ်မာမီကလွင်တအိမ်လုံးပေါ်မာမီကကျွန်တော်တို့မိသားစုဝင်တယောက်မဟုတ်တော့လို့ပါမာမီကိုပိတ်ပင်ထားတာလားစွန့်ပစ်ထားကြတာလားဆိုတာကတော့တစုံတယောက်ကိုမေးလိုက်ရင်ဖြေတဲ့သူပေါ်မှူတီပါလိမ့်မယ်ကျွန်တော်ကတော့ဘသူ့ကိုမှမမေးရောဘလို့ဝဲဖြစ်ဖြစ်လေမာမီလည်းတနေရာမှာသူ့အစီစဉ်တဲ့သူအားလက်တဲ့ယာသူကိုကုံဆုံးနေမှာပါတချို့ကပြောတော့ Greece မှာတဲ့မဟုတ်ပါဘူး Sardinia မှာပါလို့တယောက်ကဆိုတယ်မဟုတ်ပါဘူးနော်မင်းအမေကပြင်သစ်မှာပါတဲ့မာမီကိုယ်တိုင်ပြောမှသာအမှန်ကိုသိရတော့မှာပါစကားစမိပြောဖို့မာမီဖုန်းဆက်လာလိမ့်မလားနောက်ဆုံးမှာတော့ကျွန်တော်မှတ်ညံနေရဝေဝေဝါဝါဘာလို့ယုံစားရမှန်းမသိတော့ပါဘူးတကယ်တော့တလက်မတတလောက်သာဝေးပြီမယ်ပိုင်းခြားထားတဲ့နိုင်ငံကြီးကထူလွန်ပါတယ်မထိုးဖောက်နိုင်ဦးလေမာမီဘယ်နေရာကိုရောက်နေတာပဲဖြစ်စေသူ့မှာမိတ်ဆွေတစ်တယောက်အနားမှာရှိနေမှာပဲလို့လည်းကျွန်တော်နားလည်ထားပါတယ်ဒါကလူတိုင်းပြောနေကြတဲ့စကားပဲသူတို့ကယောက်ျားလေးမိတ်ဆွေလို့မသုံးကြသလိုချစ်သူလို့လည်းမသုံးကြပါဘူးမိတ်ဆွေတဲ့တော်တော်ကောင်းတဲ့အတုံးနှုတ်မှာပဲဝီလီနဲ့ကျွန်တော်လည်းတွေ့လိုက်ကြပါသေးတယ်ကျွန်တော်နှစ်ယောက်မာမီနဲ့စိန့်ထရိုဘက်မှာပထမဆုံးချိန်တွေ့ခွင့်ရကြစဉ်ကဝီလီကိုပါတွေ့လိုက်ရတာပါကျွန်တော်တို့သုံးယောက်တည်းအင်မတန်ပျော်စရာကောင်းတဲ့ချိန်ဒီပေါ့အိမ်ဟောင်းတစ်လုံးမှာတွေ့ခွင့်ရခဲ့ကြတာပါကျွန်တော်တို့ရဲ့ရည်သံတွေသုံးယောက်သားကစားကြရင်ထွက်ပေါ်လာတဲ့အတန်ဒီဒီရည်သံဘက်ဟာတိတ်ပျော်စရာကောင်းနေပါတယ်ရာသီဥတုကတမမျှတနေသလိုအစားအသောက်တွေကလည်းအရသာရှိပါပြီမာမီကလည်းပြုံးနေတာပါပဲအကောင်းဆုံးကတော့ကျွန်တော်တို့ jet ski စီးခဲ့ကြခြင်းပါအဲ့ဒါတွေကဘသူဟာတွေလဲဆိုတော့ကျွန်တော်မသိပါဘူးဝီလီနဲ့ကျွန်တော် jet ski တွေကိုအနက်ဆုံးပိုင်းကြီးအောင်စီးခဲ့ကြတယ်ကျွန်တော်တို့ကို ferry တစ်စီးကလာကြိုးခဲ့ပါတယ်ခုပြန်စဉ်းစားကြည့်တော့ကျွန်တော်တို့အဲ့ဒီတုန်းကတေတောင်သွားနိုင်ပါတယ်မာမီမိတ်ဆွေကိုအဲ့ jet ski စီးရင်ကြမှမြင်မှုရလားလို့စဉ်းစားကြည့်တော့မဟုတ်ပါဘူးအရင်ကလည်းမြင်မှုရထင်တယ် hello မင်းက harry ထင်တယ်လို့အနက်ရောင်စပင်အသားညညူသွားဖြူဖြူတွေပေါအောင်ပြုံးပြနေတဲ့သူကဆိုတယ်ဘယ်နဲ့လဲနေကောင်းရလားကို့နာမည်ကပါသူကကျွန်တော်နဲ့စကားပြောလိုက်မာမီနဲ့စကားပြောလိုက်လုပ်နေပါတယ်အထူးသဖြင့်တော့မာမီနဲ့ပြောနေရပါသူ့မျက်ဝန်းတွေကအနီရောင်နှလုံးသားပုံရိပ်တွေလိုဖြစ်နေတယ်လို့ထင်ပါတယ်သူ့ပုံစံကမာမီကိုမယိုသေးသလိုပဲဒါပေမဲ့တစ်ဖက်ကကြတော့ကောင်းနေပြန်ရောသူကမာမီကိုလက်ဆောင်တစ်ခုပေးတယ်စိန်လက်ကောက်ပါမာမီကလည်းနှစ်သက်ပုံပေါ်ပါတယ်ကျိန်ဖန်များစွာဒီလက်ကောက်ကိုဝတ်တာမြင်မှုပါတယ်နောက်ကျတော့ဒီလူလဲကျွန်တော်မှတ်ညံနေရမေးပြောက်သွားရောမာမီပြောနေသမျှကျွန်တော်လဲပြောနေတယ်လို့ဝီလီကိုပြောပြတော့သူလဲအဲ့လိုပဲခံစားရပါတည်းအခန်းနှစ်တုံလုံးခြောက်ခြားစရာကိစ္စတခုပေါ်လာပါတယ်နေအောင်ခန်းနှွေးနှွေးနဲ့နေခဲ့တဲ့စိန့်ထရိုဘက်ကနေတိမ်တွေအောင်ဆိုင်နေလေးရှိတဲ့ဘာမိုရဲကိုပြောင်းရမယ်တဲ့တုံလုံးခြောက်ခြားမိတာကိုမှတ်မိပေမဲ့
အဲ့ဒီရဲတိုက်မှာနေရတဲ့ပထမရဲဘက်ကိုတော့ကျွန်တော်တိတ်မမှတ်မိပါဘူး။ဒါပေမဲ့ကျွန်တော်မှတ်မိတာတော့ရှိတယ်။ရဲတိုက်ထဲမှာနေတာထက်အပြင်ထွက်နေတဲ့အချိန်ကပိုများခဲ့တယ်ဆိုတာပါပဲ။ကျွန်တော်တို့မိသားစုအပြင်ထွက်နေတယ်ဆိုတဲ့နေရာမှာဖောဖွားလေးပါတာပေါ့။ဖောဖွားကပြင်ပလေးကိုတနေ့တနားလောက်မှရှူခွင့်မရဘူးဆိုရင်စိတ်ဆိုးရပါတယ်။ရဲတိုက်ပြင်မှာမလုပ်ကြရလဲဆိုတော့တိတ်များများဆဆမရှိလာပါဘူး။အစားတွေစားကြစကားတွေပြောကြဒီလောက်ပါပဲပြောစရာတခုတော့ရှိပါရဲ့ကျွန်တော်တို့တော်ဝင်ရွက်လေကြီးနဲ့ right ကျွန်းပေါ်မှာရှိတဲ့ရဲတိုက်ကြီးကိုသွားလေခဲ့ကြပါတယ်ဒီကြီးကတော့ပျော်စရာပါကျွန်တော်ခုရက်ထိပြက်ပြက်တင်တင်မှတ်မိနေတာကပဝင်းချင်းကထူထပ်တဲ့တော်တွေတမင်တွေပြေးလွှားကြက်စားကြတဲ့တောင်တွေမွေလေးမွေကောက်စီးစင်းနေတဲ့ဓီးမြင့်ရေပြင်နေထားအဆောက်အုံပုံစံတွေစတာတွေကတော့ကျွန်တော်မှတ်ညံနေမှာရောထွေးနေပါပြီရဲစွဲတွေရလား sorry ပါပြန်ကြည့်မှပဲသိတော့မယ်ထင်ပါတယ်ပြောခဲ့ကြတဲ့စကားကြီးဆိုတာကလည်းကျွန်တော်စူးစမ်းကြည့်မှပဲမှတ်မိပါလိမ့်မယ်တိတ်တော့မမှတ်မိနိုင်တော့ပါဘူး90ခုနှစ်တရားဦးဒါပေမဲ့ကျွန်တော်နေခဲ့တဲ့ရဲတိုက်စာသင်္ကန်းအိတ်ခမ်းပန်းဥယျင်စားတဲ့နေရာတွေမေးမယ်ဆိုရင်တော့ကျွန်တော်ကော်စောပေါ်မှာပြန်ဆွဲပြနိုင်ပါလိမ့်မယ်ကျွန်တော်မှတ်ညံနေတဲ့မှာဘာကြောင့်များဒါတွေကဆွဲထင်နေတာပါလဲဒါတွေကမျိုးယိုးလိုက်လို့လားစိတ်တန်ရကြောင်းလားဖရန်ကင်စတိန်သွေးဆုပ်ဖုတ်ကောင်လိုနှစ်စိတ်တစ်စိတ်ပေါင်းဆက်နေရလားကျွန်တော်အတွင်းစိတ်ကစစ်မြေပြင်ကိုရောက်နေတဲ့စစ်သားတယောက်လိုပဲမြင်သမျှအမှတ်သားမိနေရလားလူသားမှန်သမျှဒီလိုမှတ်ညံရှိကြပြီးလူတိုင်းတို့ကလမ်းပြမြေပုံရှိနေကြမယ်ထင်ပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော်မှတ်ညံနေမှာတော့ဒါတွေကစွဲထင်နေပါတယ်မှတ်ညံကသူ့လို့သူလို့တာလည်းဖြစ်ပါလိမ့်မယ်အတိတ်နဲ့ပတ်သက်လို့ကျွန်တော်မှတ်မိနေတာတွေတော်တော်များများရှိပါတယ်အတိတ်သည်မြည်သည့်အခါများသေဆုံးသွားခြင်းမရှိပျောက်ဆုံးသွားခြင်းလည်းမရှိပေဆိုတဲ့စကားကျွန်တော်မကြသေးခင်ကမှတွေးလိုက်မိပါသေးတယ်။ဒီဆိုမိန့်ကိုကျွန်တော်သိမကြသေးခင်ကမှ brainyghost.com မှာတွေးလိုက်တဲ့အခါမိုးကြိုးပြစ်ခံရတယ်လို့ခံစားလိုက်ရပါတယ်။ Faulkner ဆိုတာကဘာတူလဲ။သူကကျွန်တော်တို့ဝင်စာမျိုးတွေနဲ့ဘယ်လိုပတ်သက်နေသလဲ။နောက်ပြီး Barmoran ကျွန်တော်မျက်စိကိုမှိတ်ထားလိုက်ရင်တော့အဓိကဝင်ပေါက်ကြီးနဲ့ brain ပေါက်တွေကိုမြင်နိုင်ပါရဲ့။ကျေပြန့်လာတဲ့စင်ဝင်အနှဲ့ရောင်ဘက်လူနေတဲ့မိကိုရောင်ခက်ရင်ရင်နှမ်းဘက်ကြောက်သားနဲ့ပြုတ်လုထားတဲ့ခလေကား၃စင်းတို့ဟာဝစ်စကီရောင်တန်းနေတဲ့ဝက်သစ်ချတကားကြီးရဲ့စီဥတီသွားနေပါတယ်ဖွင့်ခဲလာပြီးဖွင့်ပြန်ရင်လဲအနီရောင်ဝစ်စုံဝစ်စင်ထားတဲ့တကမှုကစောင့်နေရပါတယ်တကားဖွင့်လိုက်ရင်တော့အဖြူရောင်ကြောက်သားတွေခင်းထားတဲ့ခမ်းမကျဲယူတွေ့ရမှာဖြစ်ပါတယ်ကျဲပွင့်တဲ့မိကိုရောင်ကြောက်ပြားရင်နဲ့နယံကိုလှဆင်ထားပါတယ်ကြီးမားလာတဲ့မီးလင်းမိုကြီးကိုလှပတဲ့အနဲ့ရောင်တစ်သားရည်နဲ့အလှဆင်ထားပါရယ်။တစ်ဖက်မှာအထွေထွေသုံးဆွဲနိုင်တဲ့ခန်းတစ်ခန်းရှိပြီးဘဲဘက်မှာတော့ဗရင်းပေါက်အမြင့်ကြီးရှိပါရယ်။နိုင်ရန်ပေါ်မှာငမားရံတွေလမ်းလျှောက်ဒုတ်ကောက်တွေချိတ်ဆွဲထားပါရယ်။တနေရာမှာလဲရှေးမိုးရင်းစီးဖက်နက်တွေရှိနေပြန်ပါရယ်။ဘာကြောင့်လဲဆိုတော့စကော့လန်နေရာတည်းကမိုးရွာခြင်းရွာရက်လိုပါ။အညိုရောင်နုနုရှိနေတဲ့တကားအနေထွက်လာရင်နိုးနှင်အောင်ကော်စောခင်းထားတဲ့ကော်ရီဒါကိုရောက်သွားပါမယ်။ကော်ရီဒါတစ်လျှောက်ရောက်သွားမယ်ဆိုရင်တော့အခန်းပေါင်းများစွာကိုတွေ့ရမှာဖြစ်ပါတယ်။အခန်းတိုင်းကဘာတွက်ဆိုတာတိတိကျကျသတ်မှတ်ထားပြီးသားပါ။အေကန်၊စာဖတ်ခန်း၊ရုပ်မြင်သံကြားကြည့်ရခန်း၊လက်ဖက်ရည်တောက်တဲ့ခန်းစသဖြင့်ရှိနေကြပါတယ်။အခန်းတစ်ခန်းကတော့နန်းတွင်းဝန်ထမ်းတွေအတွက်သတ်မှတ်ပေးထားတာဖြစ်ပြီးသူတို့ကိုကျွန်တော်ကဦးလေးတွေလို့ချစ်ပါတယ်။နောက်ဆုံးအခန်းတစ်ခုကတော့ရဲတိုက်ကြီးရဲ့အဓိကခံမာလို့ဆိုရပါမယ်။ဒီနေရာကို19ရာစုနှစ်ကဆောက်လုပ်ခဲ့တာဖြစ်ပြီးဟယ်ရီမင်းသားရဲ့မျိုးနွယ်တွေကဆောက်လုပ်ခဲ့ကြတာပါ။ဒီဟယ်ရီမင်းသားကလည်းတိုင်းပြည်ကိုစွန့်ခွာသွားပြီးပြည်တော်ပြန်ဝင်ကအဆအဆရရကိုဆောင်ရွက်သွားခဲ့တာဖြစ်ပါတယ်။ပြောရရင်ကျွန်တော်နဲ့ဆွေမျိုးမကင်းပါဘူး။ဒါကြောင့်မယ်ကျွန်တော်စိတ်ဓာတ်ကသူနဲ့သွားတူနေတာဖြစ်မယ်ထင်တယ်။ဘာမှဆက်ဆက်မှုမရှိဘူးဆိုတော့နာမည်ကလာတူနေပါတယ်။1984ခုနှစ်စက်တင်ဘာလ15ရက်နေ့မှာမွေးဖွားခဲ့တဲ့ကျွန်တော်အမည်တညာအဖြစ် Henry Charles Albert David လို့မှဲခေါ်ခဲ့ကြပါတယ်။သို့တော့မွေးတဲ့နေ့ကလေးက Harry လို့ပဲလူရန်ခေါ်ကြပါတယ်။ဒီရဲတိုက်ကြီးရဲ့ပင်မဆောင်လေမှာခန်းနာလာတဲ့လှေကားကြီးတစ်စင်းရှိပါတယ်။သုံးတော့သုံးခဲ့လာပါတယ်။ဖွားဖွားဒုတိယရက်မှာရှိတဲ့သူ့အိတ်ခန်းကိုဝင်တော့မယ်ဆိုရင်သူ့ခွေးကလေးတွေကသူ့ချောက်နာကပ်ပြီးလိုက်ကြတော့တာပဲ။ဖဖွားလေကားနေတက်ရတာထက်ဓာတ်လေကားနေတက်ရတာကိုပူသဘောကြပါရယ်သူခွေးတွေကလည်း
ဓာတ်လီကာကိုသဘောကျကြပါတယ်။ဖောဖွားရဲ့ဓာတ်လီကာနာမှာတကားနှစ်ချက်ရှိသလိုညီညီညာညာကွက်ပေါ်ထားတဲ့အစိမ်းအောင်ကျမ်းမြင်လည်းရှိပါတယ်။ခက်သေးသေးဓာတ်လီကာကဒုတိယရက်ထိတက်သွားရင်အဲ့ဒီမှာဝီတိုရီယာဘီအမကြီးရဲ့ရုပ်ထုရှိပါတယ်။ကျွန်တော်ကဒီရုပ်ထုရှေ့ဖြတ်ရတဲ့ချိန်တိုင်းဥညွတ်လေးပြူပါတယ်။ဝီလီလည်းတူတူပါပဲ။ဥရောပရဲ့ဖောဖွားလိုတင်စားလို့တဲ့ဒီဘွားတော်ကြီးကိုဖောဖွားကချစ်ပြီးပါကလည်းကျွန်တော်ကိုဒီဘွားတော်ကြီးရဲ့ခင်မုန်းအမိကိုပေးဖို့တောင်စဉ်းစားမှုပါတည်း။မာမီကတားလိုက်တယ်လို့ဆိုတယ်။ဝီတိုရီယာအချစ်ကြီးရဲ့ပျော်ပျော်နေတတ်တယ်။သို့တော်သူ့ဘဝကကြေကွဲစရာကောင်းလာပါတယ်။သူ့အဖေကင်းမြို့သားကဝမ်းနည်းစရာကောင်းလာအောင်စစ်သားတွေကိုကြာပွန့်နဲ့ရရဆက်ဆက်ရိုက်ပြတာကိုမြင်ရမှလိန်စိတ်နိုးကြွာလာတတ်ပါတည်း။သူ့ခင်မုန်းအယ်ဘတ်ကလည်းသူ့ရှေ့ပါရင်ကွယ်လွန်ခဲ့ရပြန်ပါတယ်။သူတယောက်တည်းတိုင်းပြည်ကိုအုတ်ချုပ်စိုးစံနေစမှာရှစ်ကြိမ်တိတိတနက်နဲ့အပြစ်ခံရမှုပါတယ်။တစ်ကြိမ်တည်းမဟုတ်ပဲရှစ်နေရာမှာအပြစ်ခံရတာပါ။အကြောင်းအရာအပြင်လည်းမတူကွဲပြားတဲ့ကိစ္စ9မျိုးကြောင့်ပါ။ကြီးစံတစ်ချက်မှမထီခဲ့ပါဘူး။ဘေယာကမှဝီတိုရီယာကိုမချွေခွင်းနိုင်ခဲ့ပါဘူး။ဝီတိုရီယာရုပ်ထုရဲ့နောက်မှာထူးခြားစံပြတာရှိပါတယ်။ဒဂမတွေကအားလုံးစင်တူဖြစ်ပြီးအခန်းတွေကတစ်ခန်းနဲ့တစ်ခန်းချိတ်ဆက်ထားရမလို့အလွယ်တကူမျက်စိလဲသွားနိုင်ပါတယ်။တကားမဖွင့်လိုက်ရင်ပါဝစ်စားလဲနေတဲ့ခန်းထဲရောက်သွားနိုင်ပါတယ်။ပိုဆိုးရာကပါလေးကျင်ကန်လုတဲ့အနေနဲ့သူ့ကောင်းကိုဇောက်တိုးထားပြီးလေးကျင်ကန်လုံနေတတ်တဲ့ချိန်ပေါ့။ဒီလိုလေးကျင်ကန်လုံမှပါရဲ့လေပင်နဲ့ခေါင်းမှာကြိုက်ခဲနေတဲ့ဝေဒနာတွေကသက်တာပါတယ်။ပိုလိုကစားခဲ့စဉ်ကရခဲ့တဲ့ဒဏ်ရာဟောင်းနေပေါ့။ပါကနေ့စဉ်ဒီလေးကျင်ကန်လုပါတယ်။လေးကျင်ကန်လုံရင်ဘောင်းမီတိုကလေးပဲဝတ်ထားရပါတယ်။တကားပေါင်းနာမှာအဲ့လိုဇောက်ထိုးလုပ်နေတတ်သလိုတခါတလေမှလည်းကျွမ်းကျင်တဲ့ကျွမ်းပါပညာရှင်လိုတန်းတစ်ခုကိုခိုးနေရပါတယ်။တကားလက်ကင်မှုကိုနည်းနည်းလေးလှည့်တန်းကြားလိုက်ရင်ပါကမဖွင့်နဲ့မဖွင့်နဲ့ဖျားဖျားမဖွင့်ပါစေနဲ့လို့အော်ရပါတယ်။ဘာမိုရီရိုက်ကြီးမှာအိတ်ခမ်းပေါင်း50ရှိပါတယ်။အခန်းတစ်ခန်းကိုကျွန်တော်နဲ့ဝီလီတို့သတ်မှတ်ပေးထားတယ်။လူကြီးတွေခေါ်ကတော့ကလေးငယ်ခန်းပေါ့။ဝီလီတို့ကန့်သက်ပေးထားတဲ့နေရာကပူကျဲပါတယ်။နှစ်ယောက်အိတ်ကရင်တစ်လုံးကြည့်မှန်ပါတဲ့အဝတ်ပီကိုဘရင်ဘောက်ကနေကြည့်လိုက်ရင်လှပနေတဲ့ပန်းချံကိုမြင်နိုင်တယ်။ပန်းချံထဲမှာကရေပန်းရှိတယ်။ကြီးနဲ့လှုပ်ထားတဲ့သမင်တရေအယုတ်တွေရှိပါတယ်။ကျွန်တော်အတွက်ပေးထားတဲ့အခန်းတစ်ပုဒ်ကတော့ကျင်းပြီးဇိမ်ခံပစ္စည်းရယ်လို့လည်းသိမရှိလာပါဘူး။ဘာကြောင့်လဲလို့ကျွန်တော်မမေးပါဘူး။ဂယုလည်းမစိုက်ပါဘူး။မေးစရာလည်းလိုပဲမထင်ဘူးလေ။ကျွန်တော်ထက်အသက်နှစ်နှစ်ကြီးရဲ့ဝီလီကနန်းညွန့်ရလေကျွန်တော်ကတော့လူဘိုးတယောက်ပေါ့ဒါကသတင်းစာရရတာသမုတ်ကြတာမဟုတ်ပါဘူးဒီသုံးနှုံးမျိုးကိုပါမာမီနဲ့ဖိုးဖိုးတို့လည်းအလွယ်ခေါ်ကြတာပါပဲနန်းညွန့်လျာနဲ့လူဘိုးပေါ့ဒီစကားနဲ့ပတ်သက်လို့အငင်းပွားစရာအကြောင်းလည်းမရှိပါဘူးကျွန်တော်ကနောက်ပေါက်အရန်လူအကယ်၍ဝီလီသာတစုံတစ်ခုဖြစ်ခဲ့သည်ရှိသောဆိုပြီးကျွန်တော်မွေးခဲ့ကြပါကျွန်တော်ကအရန်လူပေါ့တစုံတစ်ခုအပြောင်းလဲရှိခဲ့တော့အသုံးချခံရမယ်အပိုလူပေါ့ဆိုကြပါစို့ကြောက်ကက်လဲဖို့ကြုံလာမယ်သွေးသွင်းကုသဖို့လိုလာမယ်အယိုးစားထိုးကုသဖို့လိုလာမယ်ဆိုရင်ကျွန်တော်အသုံးချကြမယ်ပေါ့ဒါတွေကိုကျွန်တော်ဘဝခီအစမှကလေးကနားလည်ခဲ့ရပါတယ်အသက်20အရွယ်မှာကျွန်တော်မွေးတဲ့နေ့ကပါကမာမီကိုဒီလိုပြောခဲ့တယ်လို့ကြားပူလိုက်ရတယ်။အံ့ဩစရာပဲ။မင်းကကို့အတွက်နန်းညွန့်လျာတပောင်းမွေးပေးရုံသာမကလူပိုကလေးတယောက်ကိုပါမွေးပေးခဲ့တာပဲ။ကို့ဘက်ကတာဝန်ကျေပါပြီတဲ့။ဟာသဖြစ်ပြောရလဲဖြစ်ကောင်းဖြစ်ပါလိမ့်မယ်။တစ်ဖက်ကကြည့်ပြန်တော့လဲကျွန်တော်ကိုမွေးပြီးတာမိနစ်ပိုင်းသာရှိသေးပေမဲ့ပအနေနဲ့ပြက်လုံးတစ်ခုဖြစ်ပြောရတယ်။ပြီးတော့သူ့ချစ်သူစီထွက်သွားပါလိမ့်ရော။ဒါကြောင့်ပါပဇက်ကထွက်တဲ့စကားကစိတ်ရင်းမှန်ဖြစ်ပါလိမ့်မယ်။ကျွန်တော်ကဘာမှကာကွယ်မနေပါဘူး။ဘလို့မှလည်းမခံစားရပါဘူး။နမ်းမွေစက္ကန့်နဲ့ဆိုတာကရာသီဥတုလိုပါပဲ။ဂျိုသွားဂျိုလာနဲ့လည်းတူတယ်။အပြောင်းလဲတွေဖြစ်မလာနိုင်တော့ဘူး။စိတ်ပူနေစရာဘာလို့ရောလို့လဲ။ဝင်းစာမျိုးနွယ်တယောက်ဖြစ်ကလေးကအမှန်တရားကိုသာစောင့်သိရပါမယ်။ဒါတွေကိုရှင်နဲ့ကမေ့ထားလို့မရပါဘူး။လူတယောက်ဖြစ်တည်လာပြီဆိုကလေးကကိုပါလေဘယ်နေရာလဲဆိုတာသိထားပါမယ်
တသက်လုံးတွဲဖက်ထုတ်ကုန်ပစ္စည်းတည်းရလို့ရက်တည်သွားပါမယ်ကျွန်တော်ကဖောဖောမဟုတ်ဘူးကျွန်တော်ကပါမဟုတ်ဘူးကျွန်တော်ကဝီလီမဟုတ်ဘူးမျိုးရိုးစဉ်စားကြည့်မယ်ဆိုရင်ကျွန်တော်ကတတရလူသားဖြစ်ပါတယ်သူတို့နောက်မှာပေါ့ယောက်ျားလေးမိန်းကလေးတိုင်းသူတို့ကိုသူတို့မင်းသားလေးမင်းသမီးလေးဖြစ်စိတ်ကူးယဉ်မှုကြမှာပါဒီခါအပေါ်လူတယောက်ဖြစ်တော့တွေးကြမှာမဟုတ်ပါဘူးပြီးတော့ခမရတို့ချစ်ကြပါတယ်ဆိုတဲ့သူရဲ့နောက်ကလေဒီတော့ချစ်ကောချစ်နိုင်ကြပါမလားအချစ်ကိုပြောတာပါဝီတိုရီယာဘီယမာကြီးရုပ်ထုရှိကဖျက်သွားတိုင်းဥညွတ်အလေးပြုကြတယ်လို့ပေါ့အခန်းသုံးကျွန်တော်အိမ်ခန်းပေးမှာတော့ဝိုင်းဖွဲထိုင်လို့ရတဲ့အခန်းတစ်ခုရှိပါတယ်စပွဲဝိုင်းတစ်လုံးနေရန်ကပ်မှန်စာရေးစပွဲတစ်ခုမီးလင်းပုံနဲ့မီးလုံစရာကူရှင်တွေရှိပါတယ်အခန်းတောင်တနေရာမှာတော့တစ်သားတကားကြီးတစ်ချက်ရှိပါတယ်အဲ့ဒီတကားနောက်မှာတော့ရေချိုးကန်ပေါ့အခန်းထဲမှာလက်ဆေးပေစီနှစ်ခုရှိပါတယ်ဒါတွေကကြောက်သားနဲ့ပြုလုပ်ထားတာဖြစ်လို့စတင်ထုတ်လုပ်စဉ်ကပစ္စည်းတွေဖြစ်ပုံရပါတယ်ဘာမိုရဲမှာရှိသမျှပစ္စည်းတွေကရှေးဟောင်းပစ္စည်းဖြစ်ပုံရပါတယ်တကယ်တော့ဒီရဲတိုက်ကြီးကကစားဝင်းတစ်ခုအမဲလိုက်စခန်းတစ်ခုဇက်ခုံတစ်ခုနဲ့တူပါတယ်ရေချိုးကန်းကိုကြီးဆိုးထားတာကငှက်ချောက်ပုံစံရှိနေတဲ့ရေစိမ်ကန်ကြီးပါပဲရေဝေစီးကျနေတဲ့ရေပိုက်ကောင်ကလည်းတော်တော်လေးဟောင်းနွမ်းနေပါပြီဘလောက်တောင်ဟောင်းနွမ်းနေသလဲဆိုရင်အာသာရဲ့တရှိရေထဲမှာပျောက်သွားတော့မာလင်ကကူရှာပေးခဲ့တဲ့ခက်လောက်တုံးကဖြစ်မယ်ထင်ပါတယ်ရှည်ရဲ့အယောင်ကလည်းလက်ဖက်ရည်ရောင်ခက်ဖြော့ဖြော့ဖြစ်နေရကြောင်းအားလဲရဲမှာလာကြတဲ့ဧည့်သည်တွေထိတ်လန့်စေတဲ့အထိပါပဲ Sorry ဗျာကျွန်တော်စိတ်ထဲမှာတော့ရှည်ရဲ့ရောင်အဲ့လိုဖြစ်နေရဲလို့ခံစားရပါတယ်ပါတော့အမြဲတမ်းပြုံးပြီးရှည်ကဘာမှမဖြစ်ပါဘူးလို့အာမခံတတ်ပါတယ်တစ်ဖက်မှာသိရတာကတော့ဒီပိုက်ထဲဝင်လာမဲ့ရည်ကို Scott မြေဆွေးရည်နဲ့စစ်ပြီးတန့်စင်ထားပြီးသားပါတဲ့ဒီရဟိုးတောင်မော်ရီဘဝစီးစင်းလာတာဖြစ်ပြီးဒီကိုချိုးခြင်းကဘဝမှာပျော်စရာအကောင်းဆုံးတွေ့ကြုံကိုရစီမှာဖြစ်ပါတည်းရေကိုဘယ်အနေထားနဲ့ချိုးခြင်းတည်းလဲအာတိတ်ဆဝမ်းရေလိုအေးစိတ်နေခြင်းတည်းလားပေါ့ပွက်ဆူနေတဲ့ရေနွေးခရရဲ့ရေလိုပူစေခြင်းတည်းလားကြိုက်တယ်လို့ရပါတယ်ကျွန်တော်ကတော့ရေချိုးနေရင်ရေလိုက်ကြီးရဲ့ပြင်းပေါက်တွေကိုငေးမောနေလေးရှိပါတယ်တစ်ချိန်ကတော့ဒီနေရာတွေမှာအဆောင်ကျက်ရဲမှတ်တွေရှိခဲ့ပြီပေါ့ကျွန်တော်ကကျေရီစုံနေတဲ့ကောင်းငင်မြင့်ကြီးကိုငေးမောတတ်တယ်လို့အုံနေရံနဲ့ကာထားတဲ့ပန်းချံကိုငုံကြည့်ခြင်းနဲ့ကြည့်တတ်ပါတယ်။ပန်းချံရဲ့မြက်ခင်းကလည်းညီညာနေအောင်ရိတ်တင်ထားတာမို့ဝီလီနဲ့ကျွန်တော်ဒီမြက်ခင်းပေါ်ဖြန့်နှင်းမြင်တောင်အပြစ်ရှိတယ်လို့ခံစားမိပါတယ်။ကျွန်တော်တို့ကမြက်ခင်းပေါ်ကိုစပိန်စီကြတာလေ။တစ်ချိန်မကပါဘူး။စပိန်စီတိုင်းဒီမြက်ခင်းပေါ်နင်းကြတာပါပဲ။တခါတော့လည်းဒီမြက်ခင်းပေါ်မှာဝမ်ခွဲမောင်မတယောက်ကိုလိုက်ဖမ်းကြတယ်ပျော်စရာတော်ကောင်းတာပေါ့နောက်ဆုံးတော့အမဝမ်ခွဲကမြက်ခင်းပေါ်မှာစိုက်ထူထားတဲ့အစိမ့်အောင်မီးတိုင်ကိုဝင်တိုက်မိလို့ပွဲသိမ့်ခဲ့ရပါရောလားမိုင်ပေါင်းထောင်ချီရဲ့အထဲမှာဒတိုင်နေတာရှိရဲ့ဒီမီးတိုင်ကိုမှဝင်တိုက်မိတဲ့လားတော်ပါသေးရဲ့အမဘာမှပြင်းပြင်းထန်ထန်ဒဏ်ရာရမသွားပါဘူး1998ခုနှစ်အော်တိုဘာလ30ရက်နေ့ကတော့ကျွန်တော်မြက်ခင်းပေါ်မှာသိမ့်မစော့ဖြစ်ပါဘူးဝီလီနဲ့ကျွန်တော်ညနေခင်းရေချိုးကြပြီးတော့ညဝေအင်ဂျီဝေတီဗီရှေ့မှာထိုင်ကြည့်နေကြတယ်။မင်းစေတူရောက်လာပြီးကျွန်တော်တို့တို့စားစရာတွေလာပေးပါတယ်။စားစရာထည့်ထားတဲ့ပုဂံတိုင်းကိုငွေခွက်ကလေးနဲ့အုပ်ထားပါတယ်။မင်းစေကကျွန်တော်တို့ရှေ့ရစပွဲပေါ်မှာချကျွန်တော်တို့နဲ့ဟာသားတွေပြောနေကြတိုင်းပြောပြီးစားလို့ကောင်းပါစေဆိုပြီးဆူတောင်းပြီးတော့သူပြန်သွားတယ်။တစ်ချိန်လုံးကပေါ့ထိန်ချောင်းပေးခဲ့တဲ့နာနီဖြစ်သူမေဘကလည်းကျွန်တော်တို့နားလာထိုင်နေကျွန်တော်တို့စားတောက်နေကြကြီးမှာရေချိုးကန်းထဲကထွက်လာတဲ့ပါချီတန်ကြရတယ်ပါကသူ့လက်ထဲမှာ CD player တစ်ခုကင်ပြီးပုံမြင်နေနားထောင်နေရေတုပ်နေပါတယ်ပါကအချိန်တိကျလုပ်တတ်တဲ့သူဖြစ်တာကြောင့်အချိန်အားဖြင့်ည၈နာရီထိုးကန်နေပြီဆိုတာသိလိုက်ရပါတယ်နောက်နာရီဝက်လောက်နေတော့အောက်ထက်ကလူကြီးရေစကားတန်ကိုကြားရပါတယ်လေမုတ်ကရိယာတန်အောင်လည်းကြားရတယ်နောက်ထပ်နှစ်နာရီလောက်ကြာအောင်အောက်ထက်ကလူကြီးတွေစပွဲရှည်ကြီးမှာစားကြတောက်ကြတဲ့နေကြားနေရပါတယ်။သူတို့တွေကလေစီအနက်ရောင်နေစီးထားကြပြီးဖနက်အနက်တွေလည်းစီးထားကြပါလိမ့်မယ်။တချို့ကတော့စကော့ဝစ်ဆုံတွေဝစ်ချင်လဲဝစ်ထားကြမှာပေါ့။ကျွန်တော်တွေးမိတာကလူကြီးဖြစ်ရတာမကောင်းပါဘူး။ပါကညစာစားဖို့ကမန်းကရန်ဆင်းနေတယ်။သ
ူနောက်ကျနေတာ။ဒါပေမဲ့ပြပြလွလွသွားနေရပဲဟင်းနံကိုရှူလိုက်ပါသေးတယ်။ပါကအမြဲတမ်းအနှံ့ခံလေးရှိတယ်။အစားတော့နှင်းစီပန်းကျွန်တော်တို့သပင်ကိုသူနမ်းလေးရှိတယ်။အရင်ဘွားကအနှံ့ခံကောင်းခဲ့တဲ့သူများဖြစ်ခဲ့လေသလားမပြောရပါဘူး။သူတကိုယ်လုံးသုံးတဲ့ပစ္စည်းရေးဆိုရင်လေသူစိတ်ကြိုက်နဲ့နေကြည့်ပါ။ All Savage လို့ခေါ်တယ်။သူပါလေတိုင်းရှဲအင်းကြီးတို့ကိုတုတ်လိန်ထားတယ်။အနှံ့ကပန်းနံလိုလိုငရုတ်ကောင်းနံလိုလိုပြင်းသစ်ကလုတ်တာတဲ့ပလင်းပေါ်မှာရှိထားတာပဲ Berry ဆိုတဲ့စကလုံးမြင်လိုက်ရတော့မာမီကိုသတိရမိရဲ့ဟုတ်တယ် Harry မာမီကပြင်းသစ်ပါလေပါနဲ့မာမီတို့တရားဝင်ကွာရှင်းပြည့်စဲခြင်းကတနှစ်တိတိကြာမှာအတီးဖြစ်သွားခဲ့ပါပြီသားတို့ကလိန်မှာကြတော့ဟုတ်ကဲ့ပါညနေအောင်မနေကြနဲ့ပါကပြောပြောဆိုဆိုထွက်သွားပြီဖြစ်ပေမဲ့သူ့ရဲ့ကိုနန်းကဂျန်နေရစ်ပါတယ်ဝီလီနဲ့ကျွန်တော်ညစာစားပြီးတဲ့နောက်တီဗီကြည့်နေကြသေးတယ်။အဲဒီနောက်မှာတော့အဲ့ရမဝင်ခင်အပျော်ရှာတဲ့အနေနဲ့လူကြီးတွေဘာပြောနေကြသလဲဆိုတာသွားချောင်းပြီးနားထောင်ကြပါရယ်။ကော်ရီဒါရှည်ကြီးကိုရှောက်ခဲ့ကြရင်မျက်စိကလည်းတွေ့ရပစ္စည်းတွေကိုရှောင်ရပါသေးတယ်။တနေရာမှာတော့ဖွားဖွားရဲ့လေမုတ်ကရိယာမှုတ်သူနဲ့တွေ့ပါရယ်။ရှည်ရှည်မြမြမျက်နှာနဲ့မျက်ခုံးထူထူကြီးရှိပြီးစကော့တလန်လူမျိုးတွေဝတ်တဲ့စကပ်ဝတ်ထားပါရယ်။သူကဖဖသွားလေရပါတဲ့သူပေါ်ဖဖကဒီလီမိုကရိယာထွက်တဲ့တံကိုနှစ်သက်ပါတယ်ဝီတိုရီယာကလည်းကြိုက်ခဲ့တယ်အဲလ်ဘတ်ကတော့ဒီကရိယာကိုမကြိုက်ပါဘူးဘာမိုရဲမှာဖဖရှိနေသမျှကာလပတ်လုံးဖဖညစာသုံးဆောင်နေစမှာပိုက်သမားကသူကရိယာကိုမှုတ်ပြီးဖျော်ပြေပေးရပါတယ်သူကရိယာကိုကျွန်တော်ကတော့အယက်မူးနေတဲ့ရေပွဲလို့မြင်ပါတယ်ဒါပေမဲ့ငွေသားစစ်စစ်မဟာဂဏီတို့နဲ့တစားဆင်ထားတာပါဒီပစ္စည်းကိုကျွန်တော်တို့အကျဉ်းကြီးမြင်မှုပါတယ်ဒါပေမဲ့အိညာကတော့သူကကျွန်တော်တို့ကိုကင်ကြည့်ဝင်ပေးပါတယ်တကယ်လားအေးပါကင်ကြည့်တကယ်တော့ကျွန်တော်တို့ဘာမှမမဲရမတွေ့ပါဘူးသူပစ္စည်းကြီးကရင်ပတ်နဲ့ပြည့်ဝီစကီစီပိုင်းတစ်ခုလောက်ရှိတယ်ဓာကြီးကနေသူကအတန်မျိုးစုံထွက်စေပါတယ်စစ်စစ်ဆက်ဆက်ကြီးဝင်ရတဲ့အတွက်သူ့ကိုကျေးဇူးတင်စကားဆိုကြပြီးကျွန်တော်တို့အခန်းကိုပြန်ခဲ့ကြပါတယ်။မေဘာကကျွန်တော်တို့ကိုသွားစနစ်တကျတိုက်ဖို့မျက်နာသိဖို့လိုသင်ပြပေးပါတယ်။ပြီးတော့အေးရဝင်ကြရော။ကျွန်တော်ဂရင်ကမြင့်နေ။ဂရင်မော်ရောက်ဖို့ခုန်တက်ရတယ်။ဒီတော့မှမှုရလေကိုရောက်ပါတယ်။အေးရတန့်ရှင်းပြီးအဖြူရောင်ဆွတ်ဆွတ်ပါ။အေးရကင်းနေကအလဘစတာလို့ခေါ်တယ်။ဆောင်းကနုနှစ်ရောင်ပါ။ဒီပစ္စည်းအများစုမှာ ER ဆိုတဲ့တစိ့ကတ်ထားပါတယ်။အရာအလုံးကစီမျက်နှာပြင်လိုတင်းတင်းရင်းရှိအောင်ဖန်တီးထားပါတယ်။တန့်နေတဲ့အတွက်ဘာပဲစွန့်တင်သည်ဖြစ်စေအလွယ်တကူတွေ့နိုင်ပါတယ်။ကျွန်တော်ကဆောင်းကိုမေးစေးထိရောက်ဆွဲချုံလိုက်တယ်။မှောင်နေတော့ကျွန်တော်မကြိုက်ပါဘူး။အဲ့လိုပြောပြရင်လည်းမှောင်အောင်ပဲ။ကျွန်တော်ကမာမီလိုအမှောင်ထဲမှာဟိုဟိုဒီဒီကြည့်ရတဲ့ခြင်းရှိပါတယ်။ကျွန်တော်ကဒီချင်းပြင်မာမီစီကအမွေဆက်ခံထားတာတော်တော်များပါတယ်။နှာခေါင်းမျက်လုံးပြပြလူတွေကိုချစ်တတ်တာလိန်ညာလှည့်ပြားတာကိုမုန်းတတ်တဲ့ကျင့်ဒါရီကမာမီစီယာရထားတာတွေပါအမောင်ထဲမှာမျက်စိဖွင့်ထားရင်ပိုးကောင်ကလေးရဲ့အတန်းဇီးကွက်အော်တန်တို့ကိုကြားနေရတယ်နေရံပေါ်မှာအရိပ်တွေထင်လာတယ်လို့ကျွန်တော်စိတ်ကအမြဲတမ်းထင်နေပါတယ်တကားမှပိတ်ခဲ့မိရဲ့လားဆိုတာကလည်းညတိုင်းကျွန်တော်ဖြစ်တတ်တဲ့တန်တဲ့ရပါတနည်းပြောရမယ်ဆိုရင်တော့ဒါရီကကျွန်တော်ငယ်ဘဝပါပဲဒါရီကိုကျွန်တော်မျက်မျက်နှာနှာရှိခဲ့ရပါပါပါကကျွန်တော်ဂရင်ချင်းမှာရက်နေပါတယ်ကျွန်တော်ငုံကြည့်နေတယ်သူကညဝတ်အင်ဂျီဖြူအောင်ဝတ်ထားတာဆိုတော့ပြဆက်ထဲကတစေးတကောင်လုံးဖြစ်နေတယ်ဟုတ်တယ်ဒါလင်ဘွိုင်းပါကငေးကြည့်နေရင်မကြည့်ပြုံးပြုံးနေတယ်ဒီလိုကြည့်မျိုးနဲ့တခါမှကျွန်တော်တို့ကိုမကြည့်ဘူးပါဘူးဘာဖြစ်လို့လဲပါပါကကျွန်တော်ဂရင်ဆုံးမှာထိုင်ချလိုက်တယ်ပြီးတော့ကျွန်တော်ဒူးကိုကင်ထားပါတယ်ဒါလင်ဘွိုင်းမာမီကားတိုက်မှုဖြစ်တယ်ကားတိုက်တယ်ဒါပေမဲ့မာမီအဆင်ပြေမယ်ထင်ပါရဲ့ကျွန်တော်ရင်ထဲကိုအဲ့ဒီတွေးပြက်ပြက်ထင်ထင်ဝင်လာတာကိုမှတ်မိနေပါတယ်ပြီးတော့မာမီဘာမှမဖြစ်ဘူးလို့ပြောလာမယ်ပါနှုတ်ဖျားစကားတွေကိုလည်းငန်းလင်နေမိရဲ့ဒါပေမဲ့ပါကဘာမှစကားဆက်မလာတာကိုလည်းသတိရမိရဲ့ကျွန်တော်ပေါ့တောင်းပန်နေမိသလိုဖျားသခင်ထံမှာလည်းတောင်းခံနေမိပါတယ်
မဖြစ်ပါစေနဲ့မဖြစ်ပါစေနဲ့မဖြစ်ပါစေနဲ့ပါကတွန့်ကြေနေတဲ့ဆောင်းတဲ့ခင်းတွေကိုငုံကြည့်နေပါတယ်ဒန်ကပြင်းထန်တာကြောင့်မမီးကိုစေးုံတည်သွားကြပြီဒါလင်ဘွိုင်းပါကကျွန်တော်ကိုဒါလင်ဘွိုင်းလို့အမြဲခေါ်နေကြပါဒါပေမဲ့ဒီညတော့ပို့ပြီးခေါ်နေသလိုပါပဲပါတန်ကတိန်နေပြီးတုံလှုပ်နေသလိုပါပဲစေးုံခေါ်သွားကြတယ်ဟုတ်လားပါဟုတ်တယ်သားခေါင်းမှာဒန်ရရထားတယ်တဲ့ပါကပါပါရာစီရေလို့များပြောလိုက်သလားမာမီကိုခြေရခံလိုက်ကြတယ်လို့ပြောလိုက်သလားကျွန်တော်မသိတော့ပါဘူးပါပါရာစီရေကအမြဲမာမီကိုဒုက္ခပေးလေးရှိပါတယ်ဒါအောင်အားလုံးသိနေကြပြီဖြစ်လို့ပြောစရာတော့မလိုပါဘူးကျွန်တော်ပြန်တွေးကြည့်လိုက်တယ်ဒန်ရသာရတယ်ဆိုရင်ကိစ္စမရှိသေးပါဘူးစေးုံခေါ်သွားကြတယ်ဆိုတော့သူတို့ကုသပေးကြမှာပေါ့ကျွန်တော်တို့သွားကြည့်လို့ရမယ်ဒီညပဲပေါ့သူတို့စူးစမ်းကုကြတယ်ဒါလင်ဘွားကုလို့မရကြတော့ဘူးတဲ့ဒီစကားကကျွန်တော်ရင်ထဲမှာပဲ့တင်ထက်သွားတယ်ပါတကယ်ပြောလိုက်တာလားကုလို့မရတော့ဘူးလေလားအရာအားလုံးကကျွန်တော်အတွက်ရက်တန့်သွားသလိုပါပဲမဟုတ်ဘူးမဖြစ်နိုင်ဘူးဘယ်နည်းနဲ့မှမဖြစ်နိုင်ဘူးအဲ့ရင်ကပေါ့ကျွန်တော်ဘာပြန်ပြောခဲ့မိလဲဆိုတော့မမှတ်မိတော့ပါဘူးဖြစ်နိုင်နေရှိတာကတော့ကျွန်တော်ပေါ့ဘာမှပြန်မပြောမိတော့ဘူးထင်တယ်ကျွန်တော်မှတ်မိတာတော့မငုံခဲ့မိတာပါပဲမြေကြီးလုံးဝမကြခဲ့ပါဘူး။ပါလေကျွန်တော်ကိုဖတ်ပြီးနှစ်သိမ့်မှုမပေးပါဘူး။သူကတာမန်ချီနေထပ်ပို့ပြီးထူးခြားရဟန်မပြပါဘူး။ဒီလိုကြက်တဲမျိုးမှာဘလို့ထုတ်ပြရမှာလဲလေ။ဒါမဲ့ပါကကျွန်တော်ဒူးကိုနောက်တစ်ကြိမ်ကန်လိုက်ပြီးအစဉ်ပြေသွားမှာပါလို့သာဆိုခဲ့ပါတယ်။သူ့ဘက်ကဒါပဲပြောနိုင်မှာပေါ့လေ။အဖေတယောက်အနေနဲ့ဒါကအလွန်ဆုံးကျင်နာမှုပြတာပါပဲ။သူမတက်ရက်လိုက်ပြီးအခန်းထဲကထွက်သွားပါတယ်တခြားအခန်းကိုသွားမယ်ဆိုတာသိပါတယ်ပါကဝီလီကိုတော့ပြောပြသားဖြစ်မယ်ဆိုတာကျွန်တော်ယုံပါတယ်ကျွန်တော်အဲ့ရဲမှာပဲနေမိတယ်မထပါဘူးရေလည်းမချိုးပါဘူးအပေါ့လည်းမသွားပါဘူးအဝတ်စားလည်းမလဲပါဘူးဝီလီကိုလှမ်းမခေါ်သလိုမေဘက်ကိုလည်းမခေါ်ပါဘူးစေစုနေများစွာကြာခဲ့ပြီဖြစ်တဲ့ဒီမနက်ခင်းကိုကျွန်တော်ပြန်တွေးကြည့်လိုက်မိပါတယ်ကျွန်တော်အခန်းထဲကမထွက်ပဲနေလိုက်တာမနေ့9နာရီတတိမှာပိုက်တူရီယာမှုတ်တဲ့သူကမှုတ်တဲ့အချိန်ထိပါပဲအဲ့နေရာသူဘာသချင်းမှုတ်တယ်ဆိုတာမမှတ်မိပါဘူးနှစ်ပေါင်းထောင်ပေါင်းများစွာကလေးကဒီဂရီယာကိုတီထွင်ခဲ့ကြတာဖြစ်ပြီးနှလုံးသားရဲ့စွဲဝင်စီမဲ့တန်စင်တွေကိုမှုတ်ခဲ့ကြပါတယ်စိတ်ညစ်နေတဲ့ချိန်နားထောင်ရင်ပို့ပြီးစိတ်ညစ်စေသလိုဒေါသထွက်ချိန်နားထောင်ရင်ပို့ပြီးဒေါသထွက်စေပါတယ်ဝမ်းနေနေတဲ့ဆယ်နှစ်နှစ်သားအရွယ်ကလေးတယောက်ကဒီအတန်းကိုနားထောင်ပြီးယူသွားစေနိုင်ပါတယ်